ူတေးပင်လေးလို့နာမည်ကြီးလာတာကတော့ဟိုမနစ်ကစတာပေါ့နော်ဒီနေ့မှပို့ပြီးတော့ဟိုလူလာပို့များတယ်တော့ကျွန်တော်တို့လူကပ်နေပေါ့နော်ကျွန်တော်တို့ကပ်နေဆိုရင်မနစ်ကတခုတည်းရှိပြီမဲ့ဒီနေ့မှဆိုရင်ခုနှစ်ခုလောက်ဖြစ်လာတယ်ပေါ့အားလုံးတော့အားလုံးတော့နေရာတွေမှာလည်းသူတို့အစိုးရရုံးပရက်တွေဆိုရင်အပြည့်နည်းနည်းပဲများကြတယ်ဗျဟိုအဓိကဒီတေးပင်လေးကိုလာကြတယ်ဟိလာတဲ့ရည်ရွယ်ချက်ကဒီလာတာမခဲရင်ဘူးမခက်ခဲဘူးတော့ကုံကြစိတ်တက်တာတယ်ပေါ့အဲကြောင့်မို့အစုလိုက်အဖွဲလိုက်လာကြရတယ်တယောက်ဟိုဘယ်လိုဟိုမိသားစုလိုက်တွေလည်းလာကြရတယ်နောက်အန်ဒီရဲလည်းအလောက်ကြီးထိတွားရေးလာရေးကအရင်တော့လည်းမများတော့ဘူးကပ်မနီကပ်မနီထိကားတွေကိုဟိုကိုယ်တိုင်မောင်းပြီးတော့လာလို့ရလို့လေပို့ပြီးတော့ဟိုအဆင်ပြေလာတယ်ပေါ့လာရွေးချယ်ရတာကတော့မြန်မာနိုင်ငံတနိုင်ငံလုံးမှာပေါ့နော်လေဆရာပတ်ဆရာတွေကတော့အများကြီးရှိပါတယ်ဒါပေမဲ့ဒီကိုရွေးချယ်လိုက်တာကအဲပြင်းလွင်ကိုလာတယ်ပေါ့နော်ပြင်းလွင်အခုပန်းပွဲတော်လေးရှိတယ်ပန်းပွဲတော်ကနေအဲပန်းပွဲတော်ကိုလာရင်းလက်ဆနဲ့ပေါ့နော်ဒီကိုလည်းရောက်လာခဲ့တာပေါ့နော်ကျွန်မအနေနဲ့ဒီ Cloudy Wheeler ကိုရွေးချယ်တာကလည်းအရင်တစ်ခါလည်းလာမှုတယ်ရှင်ဟုတ်တခါတည်းပေါ့နော်ဒီ Cloudy Wheeler ကိုလာပြီးွားရင်ကျမတို့ကပေါ့နော်လမ်းတင်တာအဓိကတော့အဲဂုတ်ထိတ်ကိုလည်းသွားလို့ဖို့အစီအစဉ်လေးတွေရှိရဲ့ရှင်ဟုတ်ကျွန်တော်တို့ဒီဟာကအစိုးရအနေနဲ့ကကျွန်တော်တို့ကိုနားလည်မှုတစ်ခုနဲ့ခွင့်ပြုထားဇေကာလဖြစ်နေတဲ့အတွက်ကျွန်တော်တို့ဒီထက်လည်းဟိုအရင်ကြီးကောင်းအောင်လည်းကျွန်တော်တို့လုပ်လို့မရသေးဘူးပေါ့တရတရဆိုရင်ဒီကျွန်တော်တို့ကပ်နေမှာကျွန်တော်ကပ်မှာဆိုရင်လူ80လောက်လက်ခံနိုင်တယ်ပေါ့ဟိုညအိတ်တဲခုောက်ဟိုလက်ခံနိုင်တယ်အခုဆိုရင်သူအစိုးရရုံးပြည့်ရက်ဒီမှာညအိတ်တင်မဟုတ်ဘူးဒီမနေ့ခင်းမှာလဲဟိုမနေ့ဆိုရင်ပြုံးလင်းလို့ဟာမျိုးမှာအိတ်နောင်ချိုလောင်းမှာအိတ်ပြီးမနေ့အစိုးရထလာတဲ့ဧည့်သည်တွေဆိုရင်ဒီနေ့ဆိုရင်ပူရောင်များများလာပါဘူးတိမ်ပင်လေပေါ့နောင်ချိုကြီးတိမ်ပင်လေကဘာလို့အရန်စီကားလာတာလဲဆိုရင်ဟိုသူအစိုးရရုံးပြက်တွေမှာအနေနဲ့ရဲကနေမှလာကြတယ်ပြင်းလင်းပန်းပွဲတော်လိုဟာမျိုးနောက်ဒီဇင်ဘာမှာဆိုရင်လေဒီဇင်ဘာချန်မှာဆိုရင်လေဒီဇင်ဘာချန်ပန်းပွဲတော်လိုဟာမျိုးအဲ့လိုမှတနေကုန်လေပတ်ကြတယ်လေပတ်ပြီးတော့ဒီပေါ့တော့ကျွန်တော်နောင်ချိုဘက်ကိုသူတို့ဆက်ပြီးခြေဦးဆန့်လာကြတယ်ဒီမှာညအိတ်ကြတယ်ပေါ့ဒီကမ်ရီမှာညအိတ်တယ်အိတ်ပြီးတော့တိမ်ပင်လေကိုကြည့်တယ်ကြည့်ပြီးရင်မနေ့ဆိုရင်ဒီနောင်ချိုမျိုးတဝိုက်မှာဆိုရင်ကျွန်တော်ဟိုးဘက်မြောက်ဘက်အချမ်းမှာဆိုရင်အဲရေပြန်တောင်းဟိုရေပြန်တောင်းရေတကုံပေါ့နောက်ဟိုကြောက်ဆုံရေတကုံလိုဟာမျိုးတော့လေပတ်ကြတယ်ပြီးရင်ဒီကဘာကျော်ခုတ်ထိပ်စရာကြီးမှာဟိုလာရောက်ကြည့်ရှုကြတယ်ပြီးရင်နောက်ဗန်မွေးချင်းရေတကုံအားလုံးတော့လေပတ်ကြတယ်ပေါ့ဟိုပြောမယ်ဆိုရင်တော့ဟိုနေရဟိုနေရာအလောက်မွေးပဲနဲ့လူတွေဟာဟိုတက်တောင့်တက်တာနဲ့ဟိုသွာလာနိုင်လို့အခုဆိုရင်ဒီနောက်ချိုဘက်ကလူတွေဟာဟိုခြေဦးဆက်လာပြီးတော့လက်ပတ်လာကြတယ်ပေါ့